Okay, hello my mingla wa. Jono lo aung audio sana ni bian ni chu su lai par de. Di ke ma lo jono di ATK professional audio wa a the thwet shi tha de. TV8 Pro so de jono lo mesa li ne mesa pi chin ma de. TV8 Pro li ya jono yau shi da ma cha di da phit de do ye jono da a the mesa pi chin ma de bo no. A lo TV8 Pro ma jono lo series na khu la de bo no. TV 16 Pro so bi jono to khu shi de de. Jono lo series na khu win la de bo no. 7 line ne 16 line mesa bo no. Okay ba. A lo di mesa li lo jono di ne mesa pi do ba me. Jono ne du a song di chi lai ya. Okay ba. အဲ့တော့ကျွန်တော်ဒီ mesa လေးကိုကျွန်တော်အရင်ဆုံးသူ့ရဲ့ဒီ feature file လေးကိုရှင်းပြပေးခြင်းပေါ့နော်။အဲ့တော့ကျွန်တော်ပထမဆုံးသူ့ရဲ့ feature မှာအထူးခြားဆုံးအချက်ကတော့ကျွန်တော်ဒီ EQ ပေါ့နော်။ EQ နှစ်ထပ်ပါမှာဖြစ်ပါတယ်။ဒီ EQ နှစ်ထပ်ကတော့ကျွန်တော်တို့ 9 band EQ ပါမှာဖြစ်တယ်ပေါ့နော်။ဒါကတော့ကျွန်တော်တို့ဒီ graphic EQ 9 band ကျွန်တော်တို့ main အတွက် main out အတွက်ပါမယ်နှစ်ထပ်ဖြစ်တယ်။ကျွန်တော် hash ကတော့ CC3 hash ကနေကျွန်တော်တို့12K HD ထွက်มาဖြစ်ပါတယ်ပေါ့เนาะ 12K HD ချိန်ကြီးကိုရအောင်ထည့်ပေးထားတယ် 9 band EQ နှစ်ထပ်ပါမယ်နောက်တစ်ချက်ထူးခြားတော့ကျွန်တော်သူ့ရဲ့ line တွေမှာလည်း post EQ နေနဲ့ကျွန်တော်တို့ low mid high mid ကျွန်တော် high ဆိုပြီးတော့၄ချောင်းပါမှာဖြစ်ပါတယ်ပုံမှန် EQ တွေမှာကျွန်တော် mixer တွေမှာ၃ချောင်းပဲပါတယ်ဒါပေမဲ့ frequency ကိုအကျယ်ကြီးသုံးလို့ရအောင်စိတ်ကြိုက်ချိန်ကြီးနေအောင်ကျွန်တော်တို့၄ချောင်းပါမှာဖြစ်တယ်အဲပြီးတော့ gain ပါမယ်ပြီးတော့နောက်တစ်ချက်ကျွန်တော်တို့မှာထူးခြားတာကတော့ phantom box ကျွန်တော်ဒလိုင်းချင်းစီကိုပါမှာဖြစ်တယ်အဲ TV8 Pro လို့ကျွန်တော်တို့ monitor နံပါတ်ပေးထားဖြစ်တဲ့အတွက်၈ line အပြည့်ရမယ် HDR box အပြည့်ဓာတ်တန်အပြည့်ပါမှာဖြစ်တယ်ပေါ့နော်ပြီးတော့ 44 ဒလိုင်းချင်းစီရမယ်နောက်တစ်ချက်ထူးခြားတာကျွန်တော်တို့ signal line ကိုဒလိုင်းချင်းစီကျွန်တော်ကြည့်လို့ရမယ်ပေါ့နော်အဲကျွန်တော်တချို့ mixer တွေကတော့ main signal ပဲပါတယ်အဲသူကတော့ main signal တွေပါတဲ့အပြင်ကျွန်တော်တို့ဒီ line signal တွေတစ် line ကြီးစီကျွန်တော်တို့ဒီ signal အောက်ကိုကြည့်လို့ရတယ်ပေါ့နော်ဘယ်လောက် signal ဝင်နေလဲကျွန်တော်ဘယ်လောက် output ပေးထားလဲဆိုတာကိုကြည့်လို့ရမှာဖြစ်တယ်အဲပြီးတော့ကျွန်တော်တို့ဒီ line ထဲမှာနောက်တစ်ခုက mute function နဲ့ပါမယ်ပေါ့နော်ကျွန်တော်တို့ mute လေးလောက်ထားလို့ရမယ် mute close လေးရလဲတသက်ရရနဲ့ကျွန်တော်တို့အစိမ်းဆိုရင်ကျွန်တော် on မယ်အနီးဆိုရင်ကျွန်တော်က mute မယ်ပေါ့နော်အဲ့ဒါလေးလေးကျွန်တော်တို့ပါမှာဖြစ်တယ်အဲနောက်တစ်ချက်ကျွန်တော် main output ကိုသွားကြည့်မယ်ဆိုလို့ရှိရင် main output မှာကျွန်တော်တို့ main left right ပါတဲ့ပြင် AUX ကိုကျွန်တော်6ခုထိပါပေးပါဖြစ်ပါတယ်အဲ့တော့6ခုဆိုတဲ့အနေထားတော်တော်လေးကိုကျွန်တော် output အများကြီးသုံးလို့ရတယ်အဲပြီးတော့ FH2 ကျွန်တော် AUX 1နေရာလေ AUX တွေကလည်း6ခုပါမယ် FH return နေလည်းပါမယ် FH sense နေလည်းပါမယ်ပေါ့နော်အဲပြီးတော့ main lab ဒီ main lab right output အပြင်ကျွန်တော်တို့ group 1 2 3 4ဆိုပြီး output 4ခုလည်းထပ်ပြီးတော့အဲပါရှိမှာဖြစ်ပါတယ်ဒါကတော့ဒါ main output နဲ့ပတ်သက်တာ၄နောက်ထပ် function အနေနဲ့ကတော့ကျွန်တော် main output မှာ display quest လေးကျွန်တော်ပါရှိမှာဖြစ်တယ်ပေါ့နော်ပြီးတော့နောက်တစ်ခုက effect ကတော့ကျွန်တော်တို့ 99dsb digital signal processing effect ပါမှာဖြစ်တယ်ပြီးတော့ကျွန်တော်တို့နောက်ထပ် function အနေနဲ့ကတော့ကျွန်တော် bluetooth ရမယ် USB ရမယ် sound card ပါကျွန်တော်ပါရှိမှာဖြစ်ပါတယ် sound card ပါဖြစ်တဲ့အတွက်တို့ဒါကတော့ဒီ multi track တော့မရဘူးကျွန်တော်တို့ main left right ဒီ recording ကိုစောင့်ကခါရဲပါပြီးသားတက်သုံးလို့ရမှာဖြစ်ပါတယ်เนาะဟုတ်ကဲ့ပါအဲ့တော့ဒီ main EQ ဘိုင်းမှာကျွန်တော်တို့ output တွေလည်းကျွန်တော်လေးစုံတယ်ပြီးတော့ကျွန်တော်တို့ဒီ AVS တွေလည်းစုံတယ်နောက်တစ်ချက်က effect ဘိုင်းမှာလည်းကျွန်တော်ပြည့်စုံတဲ့အပြင် group 1 2 output တွေရော main left right output တွေ output တွေရောပါမှာဖြစ်တဲ့အတွက်ဒီကောင်လေးကတော့ကျွန်တော်တို့ဒီ DY ဘန်တွေသုံးမယ်ဆိုတော့တော်တော်လေးဟိုဒါအဆင်ပြေတဲ့ mixer လေးဖြစ်တယ်ပေါ့နော်ဟို slide နေထားကြည့်မယ်ဆိုတဲ့ slide ကတော်တော်လေးကိုကျွန်တော်တို့ရှည်တယ်ရှည်တော့ကြတော့ကျွန်တော်တို့ဒီအတန်းချိန်ကြီးဘိုင်းမှာစိတ်တိုင်းကြကျွန်တော်ချိန်ကြီးနိုင်မှာဖြစ်ပါတယ်နော်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒီကောင်လေးကိုတလိုင်းရင်းစီရဲ့ function လေးတွေနဲ့ output လေးတွေကိုဒီစီလေးကျွန်တော်ဒီထဲမှာရှင်းပြပေးခြင်းပါတယ်တစ်ချက်တော့ကြည့်လိုက်အောင် Okay ပါအဲ့တော့ကျွန်တော်ဒီပထမဆုံးဒီ channel 1တလိုင်းရင်းစီ input လေးကိုကျွန်တော်အရင်ရှင်းပြခြင်းနဲ့ပေါ့နော် channel 1မှာတော့ကျွန်တော်ခုနကရှင်းမှာပြောခဲ့သလိုပဲ phantom နေပါမယ်ကျွန်တော်ဒီမှာ phantom ပါမယ် single line လေးတွေဒီမှာတလိုင်းရင်းစီပါမှာဖြစ်တယ်ပေါ့နော်ခဏလေးကြာကျွန်တော်ဒီ demo လေးတွေစမ်းပြပေးမယ်အဲ phantom ရမယ် gain ရမယ် high ရယ်ကျွန်တော် high mid low mid and low ဆိုပြီးပါတယ် frequency တော်တော်လေးကြာကြာသုံးလို့ရမယ် AUX ဆိုလဲကျွန်တော်ဒီမှာ6ခုထိကိုအပြည့်သုံးလို့ရတယ်ပေါ့နော် AUX 1 2 3 4 5 6အပြင် FX ကအရင်ဒီအောင်လေးအစိမ်းအောင်လေးပေါ့နော်ပြီးရင်ပန်ပါမယ်ပြီးလို့ရှိရင်ကျွန်တော် mute function ပါမယ် new ကတော့ခုနကပြောသလိုပဲကျွန်တော်အပေါ်ဆုံးရင် join mute မယ်နှိပ်ထားရင်ကျွန်တော် in ပါမယ်ပေါ့နော်အဲ studio group 1 2 3 4ပြီးရင် BFS system လည်းပါမှာဖြစ်ပါတယ်နော်ဒါကတော့ကျွန်တော်တို့ channel input ကပတ်သက်တာလေးပါဒီ output နဲ့ပတ်သက်တာလေးတွေပဲမှာနည်းနည်းနည်းငယ်ရှင်းပြပေးခြင်းပါတယ် output မှာဆိုတော့ကျွန်တော်တို့ဒီမှာ main left right ပါမယ် group 1 2 3 4ပါမယ် effect တွေပါမယ်ကျွန်တော် USB slide ပါမယ်ပေါ့နော်အဲဒီပုံမှာတော့ကျွန်တော်တို့ဒီ main နဲ့ပတ်သက်တဲ့ output display ကျွန်တော် digital display လေးပေါ့နော်ဒီ digital display လေးမှာဘာတွေသုံးလို့ရမလဲဆိုတော့ effect နဲ့ပတ်သက်တာကြီးလို့ရမယ် signal out တွေပါမယ်ကျွန်တော်ဒီ USB နဲ့ပတ်သက်တဲ့ function တွေကြီးလို့ရမယ်အဲဒီကောင် sound card လည်းပါတယ်ဆို sound card လည်းသုံးလို့ရမယ်ပေါ့နော်အဲပြီးတော့ဒီပုံနှမ်းမှာဆိုရင်တော့ကျွန်တော်တို့ဒီ effect နဲ့ပတ်သက်တဲ့ control လေးတွေသုံးလို့ရမယ်ပေါ့နော်ပြီးလို့ရှိရင် repeat ကျွန်တော်တို့ delay တွေသုံးလို့ရမယ်အဲဒီပုံမှာ AUX ပတ်သက်တဲ့ output တွေ
bame 1 2 3 4 5 6 ပေါ့နော်အဲဒီရှေ့မှာတော့ကျွန်တော်တို့ FS2 AUX 1 2 3 4 5 6ဆိုပြီးပါမယ်ဟာဖုန်း output တွေပါမှာဖြစ်ပါတယ်အဲဒီပေါ်နှမ်းမှာတော့ကျွန်တော်တို့ EQ 9 band EQ ပေါ့နော်ကျွန်တော်တို့တပည့် EQ နဲ့ကျွန်တော် main live right output အတွက် graphic EQ တွေပါမှာဖြစ်ပါတယ်နော် okay ပါအဲ့တော့သူ့ရဲ့ sound function လေးတွေကြောက်ပြပေးခြင်းပါတယ်ပါအဲ့တော့ကျွန်တော်ဒီနောက်ကဒီ output function လေးတွေကကျွန်တော်တို့ဒီရှေ့မှာအဲဒီမှာပါမယ်ပေါ့နော်ကျွန်တော်တို့ဒီရှေ့ကနေတော့မမြင်အောင်ဒီကျွန်တော်တို့မင်စာရဲ့ကျွန်တော်တို့ထိပ်ညနေခြင်းဘက်မှာတင်ပေးထားဖြစ်တယ်ပေါ့နော်ကျွန်တော်ဘွဲကြီးရင်မှာဆိုရင်ဒါရှေ့ကနေထုတ်တော့ကြတော့ကြိုးတွေပါတယ်ထိခိုက်တာမရှိတော့ဘူးပေါ့နော်အဆင်ပြေတယ်အဲ့တော့ဒီ output လေးတွေမှာကျွန်တော်ဘာတွေပါမလဲဆိုတော့ channel တစ်လိုင်းညင်းစီမှာတော့ကျွန်တော် line in ပါမယ် insert ပါမယ် hazel ပါမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော် direct out ဆိုတာပါမယ် direct out ကတော့ကျွန်တော်တို့ဒီကနေပြီးတော့ amplifier တွေရိုက်output လုပ်ခြင်းနဲ့ monitor တွေတက်တက်ပေးခြင်းနဲ့ဆိုဒီကောင်တွေအဆင်ပြေမယ်ဒီ direct out လေးဖြစ်တယ်ပေါ့နော်ပြီးတော့ဒီမှာဆိုရင် AUX output ဒီ1 2 3 4 5 6ပါမယ်အဲခရု1 2 3 4ပါမယ် main left right ကတော့ကျွန်တော်တို့ DRS တော့ဒီ hazel ကိုပေးထားဖြစ်တယ်ပေါ့နော်ဒီဘက်မှာကျွန်တော် full switch တွေပါမယ်ပြီးရင် return ပါမယ် CD tape input တွေပါမှာဖြစ်ပါတယ်ပြီးရင် main out ပါမယ် main out ကအဲ့ဒီမှာ power input ပေါ့နော် power input ရဲ့ဒါကတော့သူ့ရဲ့ power ခလုတ်ဖြစ်ပါတယ် okay ပါ shift function လေးကတော့ဒါလေးပဲဖြစ်ပါတယ်โอเคပါအဲ့တော့ကျွန်တော်ဒီမက်ဆာလေးကိုကျွန်တော် demonstration လေးစမ်းပြပေးခြင်းနဲ့ပေါ့เนาะသူရဲ့ဒီ effect ဘိုင်းလေးတွေကျွန်တော်တို့ဒီ channel EQ ဘိုင်းလေးတွေကျွန်တော်စမ်းပေးမှာเนาะအခုတော့ကျွန်တော်တို့ဒီ microphone လေးနဲ့ပဲအရင်စမ်းပေးမှာဖြစ်တယ်ကျွန်တော်တို့ main left right ကနေထုတ်ထားတယ်ဒီမှာကျွန်တော်တို့ channel 1 ကနေ input ပေးထားတယ်ပေါ့เนาะကျွန်တော်တို့စသုံးမယ်ဆိုရင်ဒီ studio လေးတွေ on ပေးရမှာပေါ့เนาะ new function ပါမယ် main left right တင်ပေးရမှာဖြစ်ပါတယ် test 1 2 check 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 ဒါတော့ကျွန်တော်တို့ဘာမှမပါတဲ့ plain တန်လေးပေါ့နော် test 1 2 2 hey hey ဒါတော့ gain ပါ test 1 2 2 hey hey အဲ့တော့ဒါကတော့ကျွန်တော်တို့ gain function လေးပါအခုကျွန်တော်ထုတ်နေတဲ့တန်ကတော့ဒီ full flag တန်လေးဘာမှကျွန်တော်တို့ EQ FS တွေထည့်မထားသေးဘူးပေါ့နော် EQ လည်းကျွန်တော်တို့ flag ပဲဒီမှာ high တန် check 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 1 2ဒါဆို high တန် test 1 2 2 hey hey test 1 2 2အဲ့ဒါဆိုကျွန်တော်တို့ဒီပေါ်မှာ signal တွေကျွန်တော်တို့အလုံးလုံးမှာဖြစ်တယ်ပေါ့နော်ချစ်ချစ်ချစ် signal တွေပါတော့ကျွန်တော်တို့ဘယ်လောက်ထိ in signal ဝင်နေလဲဘယ်လောက်ထိ output ထွက်နေလဲဆိုတော့ကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်အဲ့တော့နောက်တစ်ချက်ကကျွန်တော် effect လေးကိုစမ်းပေးခြင်းနဲ့ effect ကတော့ကျွန်တော်တို့ဒီကနေတင်လိုက်မယ်ဒီဒီဘက်ကနေကျွန်တော်တို့ effect စတိုင်လေးကိုတင်လိုက်ရင်ရပြီပေါ့နော်အဲ့မှာကျွန်တော်တို့ output ထွက်ချင်တာက studio ဖြစ်တဲ့အတွက် studio ကိုကျွန်တော်တင်ပေးရမယ်ပေါ့နော်ချစ် want to test you ဒါဆိုကျွန်တော်တို့ effect ကဟောတန်ပေါ့နော် effect တန်ပြောင်းခြင်းဒီဘက်မှာအဲ rapid ဆိုရက်ခလုတ်လေးပါတယ် rapid ဆိုရင်ကျွန်တော်အတန်နည်းနည်းလေးပို့ပြီးတော့ check check 1 2အဲကျွန်တော်အတန်လေးခေါ်တန်လေးပါလာမယ်ဒီကောင်ကတော့နံပါတ်ခွန်ဖြစ်တဲ့အတွက်ကျွန်တော် 0 to 2 the 1 room ပေါ့နော် 3 to 5 the bright room ဒါတော့ 6 to 8 the hall တန်ပေါ့နော်ဒါတကူနံပါတ်ခွန်ဆို hall တန်ကျွန်တော်ဒီမှာဘာတွေသုံးရင်အဆင်ပြေလဲဆို delay လေးစမ်းပြပေးမယ် 21 ဆိုရင် delay နဲ့ပါမယ်သူကကတော့ key echo ဖြစ်တဲ့အတွက်ပေါ့နော် 21 to 32 ဆိုရင် delay ရမယ် chip 1 2 chip chip 1 2 test 1 2 2အဲဒါဆိုကျွန်တော်တို့သူ့ရဲ့ effect တန်လေးပေါ့နော် effect တွေကိုကျွန်တော်ဒီမှာကြည့်လို့ရတယ် chip chip ဒီမှာကျွန်တော် output ဘယ်လောက်ထွက်နေလဲဒီမှာလည်းကြည့်လို့ရတယ်နော် test 1 2 2 a a check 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 1 2ဟာသူ့ရဲ့effect တန်လေးပေါ့နော် effect တွေလည်းကျွန်တော်ဒီမှာပြန်ချိန်လို့ရတယ်ကတ်ထိုးပြီးသုံးမယ်ဆိုတော့ဒီမှာကျွန်တော်တို့အတန်တန်းပြီးတော့အလုပ်လုပ်မှာဖြစ်တယ်ပေါ့နော်ဒီ EQ ဘိုင်းမှာဆိုရင်ဒါ main EQ ဘိုင်းမှာကျွန်တော်တို့စိတ်ကြိုက်ချိန်ကြီးလို့ရတယ်ပေါ့နော် check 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 အဲ့ဒါဆိုကျွန်တော်တို့ဒီ EQ ရဲ့ height တွေအလုပ်လုပ်နေပြီပေါ့နော် 2k 7.3k ကျွန်တော်ဒီမှာဆိုရင် base တန်နေပါမယ်ဒါဆိုကျွန်တော်အတန်ပါသွားပြီပေါ့နော် check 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 and the base တန်နေပါလာမယ်ဒီဘက်ကတော့မစ်တန်နေပြီ check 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 1 2အဲဒါ EQ ဒီဟာလေးတကယ်လို့အလုပ်လုပ်တဲ့ကျွန်တော်တို့ဒီ frequency တွေပါတာဖြစ်ပါတယ်ပေါ့နော် okay ပါအဲ့တော့ကျွန်တော်ဒီ demo လေးကတော့ဒါလေးပဲဖြစ်ပါတယ် okay ပါအဲ့တော့ဒီ message လေးအကြောင်းလည်းကျွန်တော်တို့အသေးစိတ်ရှင်းပြပေးပြီဆိုတော့ဒါကျွန်တော်တို့ message လေးကိုလည်းဒီအားလုံးအနေနဲ့အသုံးဝင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ဒီမက်ဆာလေးကိုကျွန်တော်အသုံးပြုခြင်းနဲ့ဆိုရင်ကျွန်တော်အောင်ငုံအော်ဒီယိုစင်တာမှာလေးလာပြီးကျွန်တော်စမ်းသပ်ဝယ်ယူနိုင်ပါတယ်အဲသူ့ရဲ့ဈေးနှုန်းလေးကတော့ကျွန်တော်အခုပေါင်စီက9သိန်းဖြစ်ပါတယ်အဲ့တော့ဈေးနှုန်းအတက်ကျတော့ရှိနိုင်တယ်ပေါ့နော်အဲ့တော့သူ့ရဲ့ဒီအသုံးပြုရမယ့်နေရာတွေကတော့ကျွန်တော်တို့ဒီတော့ recommend ပေးတာတော့ပေါ့နော်ဒီ charge တွေကျွန်တော်တို့ပြီးလို့ရှိရင်ကျွန်တော် auto dy နေ sin y နေပဲဖြစ်ဖြစ်အသုံးလို့အဆင်ပြေမှာဖြစ်တယ်ကျွန်တော်တို့ unblock band နေပေါ့နော်ခုနောက်ပိုင်းမှာခေစားနေတယ်ကျွန်တော်တို့ဒီ restaurant နေမှာအများနဲ့ထိနေကြဖြစ်တဲ့ band နေမှာအသုံးလို့အဆင်ပြေမှာဖြစ်ပါတယ်အဲ့တော့သူရဲ့ဒီဒီဇိုင်းဘိုင်းကလည်းကျွန်တော်ဒီ channel mixer လို့ပုံစံလုပ်ပေးထားတယ်ရှေ့မှာ chat တန်ကျွန်တော်တို့ဒီ input တွေကိုအကုန်လုံးရှေ့ပို့ပေးထားတယ်ဒီ slide တွေအကုန်လုံးကတော့ဒီကနေပဲကျွန်တော်တို့ကြည့်ပြီးတော့ခြင်ရတယ်ဒီလို
ဒီသူ့ရဲ့ console ကြီးအကုန်လုံးကို design လေးလုပ်ပေးတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ engineer တွေအတွက်သုံးဆွဲသူ user တွေအတွက်အဆင်ပြေမဲ့ကျွန်တော်တို့ design လေးဖြစ်တယ်ပေါ့နော် okay ပါအဲ့တော့ကျွန်တော်ရဲ့ video လေးကတော့ဒီလောက်ပါပဲဒီနောက်ထပ် product တွေရှိလို့ရှိရင်ကျွန်တော်မိတ်ဆက်ပေးဖို့အတွက်ပြန်လဲစုံပေးပါမယ်အားလုံးကျေးဇူးတင်ပါတယ်